ကိုကျော်စီးပွားကိုရှေ့ရမ်းမတင်ပဲပြည်သူအကျိုးစီးပွားအတွက်ငြိမ်းချမ်းရေးတိဆောက်ပေးဖို့ခေါင်းဆောင်တွေကိုတောင်းဆိုခြင်းနဲ့လူရှိဆက်ရှိကျောင်းသားဟောင်းတွေကပြောပါတယ်ပြည်ဖြိုးကျော်သတင်းပေးပို့ထားပါတယ်ရှင်။မှာပြီမှာပါတီဆောင်ဒီမိုကရေစီကျင့်သုံးရင်ပြည်တွင်းစစ်ရစေရင်မြို့သားတွေ့ရှိနေလို့ရင်ရှင်ကုန်းတက္ကသိုလ်တိဘုံပင်ပြီးမှာဇန်နဝါရီလ3ရက်နေ့ကကျင်းပတဲ့လွတ်လပ်
ံမှုနဲ့ငြိမ်းချမ်းရရှိဖို့အတွက်အခြေအနေတွေခက်ခဲနေတယ်လို့ဆိုပါတယ်။ NCA လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်တွေရှိတယ်လို့လက်မှတ်မထိုးထားတဲ့လက်နက်ကိုင်တွေလည်းရှိနေတာကြောင့်ငြိမ်းချမ်းရေးအတွက်အဓိကအရေးကြီးတဲ့ဒဏ်တူညီမျှတဲ့အခွင့်အရေးပေးမှယုံကြည်မှုတည်ဆောက်နိုင်ဖို့လွယ်ကူနိုင်တယ်လို့ကျောင်းသားဟောင်းတူဦးကပြောပါတယ်။ဒီဟီရိုလီစင်ပေါ့သူရဲကောင်းကိုကလည်းကိုကိုွယ်တဲ့ပုံစံမျိုးနဲ့သွားနေရင်တော့အာဘရောမငင်းငိုင်းလည်းမဖြစ်နိုင်ဘူးတိုင်းပြည်လည်းမတည်ဆောက်နိုင်ဘူးဟာလားကျွန်တော်တိုင်းပြည်ကရှေ့မသွားပဲနောက်ပဲပြန်ရောက်အဲ့တော့အဲ့စတိတ်ဟိုတာတွေကအဲ့အတဆွဲတွေအကျိုးစီးပွားတွေကိုရှေ့တန်းမတင်ဘူးကျွန်တော်တို့ကတိုင်းပြည်နဲ့ပြည်သူလူထုမျက်နှာကိုပဲကြည့်ဖို့အဲ့ဒါအရေးကြီးပါNCA မှာပါဝင်တဲ့တချို့အချက်တွေကကြိုတင်ပြီးအခွင့်အရေးယူထားတာရှိနေတာကြောင့်ပင်လုံစာချုပ်မှာပါဝင်တဲ့အနှစ်သာရတော့ကိုအခြေခံပြီးမှငင်းငင်းရေးဆွေးနွေးလို့ပိုလွယ်ဘူးလိမ့်မယ်လို့သုံးသပ်တာတွေလည်းရှိနေပါဗျ။ခေါင်းဆောင်ကြီးတွေရောညီညီမျှမျှသွားမှအဆင်ပြေလိမ့်မယ်။လို့ဆိုရင်လည်း NCA မှာလည်း possession ကယူထားတဲ့ဟာကဒန်းတူညီမျှမှုဖြစ်ဖို့လိုတယ်။အဲ့တော့ကျွန်တော်တို့ဒန်းတူညီမျှမှုကိုပိုင်ပြဋ္ဌာန်းမှုဆိုတဲ့ရှင်းပြောရင်ပင်လုံရဲ့အနှစ်သာရကိုအခြေခံဖို့လို့မှကျွန်တော်တို့ငင်းငင်းရေးရလိမ့်မယ်လို့ထင်တယ်။လူလက်ရေးအတွက်ကဗျာရုပ်ပွဲမှာចောင်းသားဟောင်းတွေအနေနဲ့ရစစ်တဲ့ចောင်းသားတွေဟာနိုင်ငံရေးနဲ့ငင်းငင်းရေးအတွက်အမြဲတမ်းဆင်နစ်ဖြစ်နေစေချင်တယ်လို့ចောင်းသားဟောင်းတွေကပြောဆိုလိုက်ပါတယ်။ကျွန်တော်ပြဖြိုးကြော်ပါခင်ဗျာ။ဒါဒီမှာပဲပြောပါတယ်။တွေ့လိမ့်မယ်။